တရားစေတနာတူရင်လိုအပ်တဲ့နေရာလူတွေကိုလူတာနဲ့ရှေးဘုံဘုရားလိုနာမည်ကြီးဘုရားဘုံကြီးတွေလူတာနဲ့ရတဲ့ကုသိုလ်ကတူပါလားဘုရားဘာရင်းနဲ့ပြည့်စုံရင်ဘုဒ္ဓဘာသာဝင်ဖြစ်ပြီလေဆိုဘုဒ္ဓဘာသာဝင်ဒီရောက်စုဘုဒ္ဓကနဘတိကမတက္ကတာဉာဏ်ခေါ်တယ်အရေးကြီးတဲ့ချက်ကံနဲ့ကံရဲ့အကျိုးတရားကိုယုံကြည်မှုဒါဖြစ်မနေရှိရမှာဖြစ်တယ်ပြီးဘုရားတရားတန်ခါပေါ်မှာယုံကြည်မှုဒါဖြစ်မနေရှိရမှာဖြစ်တယ်နောက်နဘတုံးကဘာဝတိလာငုံချုပ်ဖြစ်မနေရှိရမှာဖြစ်တယ်ဘုဒ္ဓဘာသာဝင်ဆိုတဲ့စကားလုံးကဒီဘက်နောက်ပိုင်းခေတ်မှာဖြစ်လာတာရှိတော့ကဘုဒ္ဓဘာသာဝင်လို့မတော့ဥပါဒကဥပါဒိကလို့ခေါ်တယ်ဘုဒ္ဓဘာသာဝင်တက္ကသိုလ်တွေကိုဥပါဒကတက္ကမတွေကိုဥပါဒိကဒီလိုပဲခေါ်တယ်အဲ့တော့ဥပါဒကဥပါဒိကဖြစ်ဖို့လိုတာဆိုလို့ตระณกง3บาลงเนี่ยอาบาติลาลงเนี่ยกันเนี่ยกันให้อโจทยาโหยจีอ่ะทีละสมมุติพุทธบาลาเป็นกองเตยออกขึ้นมาเลยเออปกโกเปลี่ยนเลจีพอเตยเตยตันนามาโดตะเกยจีอ่ะกันเนี่ยกันให้อโจทยาโหตะเกยจีเนี่ยล่ะเนาะตีละฤาก็มาโดทิ้งๆซ้องๆหมดชื่ออ่ะปกโกเปลี่ยนเลซิซิจาพอเนาะพุทธบาลาก็อเมขันธ์นะเป็นလက်တွေကိုအာယုံနေတယ်ဗေဒရရားတွေကိုအလွန်အားကုန်နေတယ်ဆိုရင်တော့အမေကဗုဒ္ဓဘာသာနဲ့ရှင်းပါဦးတနည်းအားဖြင့်အညံ့စားဗုဒ္ဓဘာသာဖြစ်ပါပါငုတ်တို့ထဲမှာစန္ဒာလတုတ်ဆိုတာရှိတယ်ဗုဒ္ဓဘာသာအညံ့စားနဲ့ဗုဒ္ဓဘာသာတန်တန်စားလို့ဘုရားတစ်မျိုးပဲဟောတာဘုရားကိုယ်တိုင်ဟောတာပါတော့အညံ့စားဗုဒ္ဓဘာသာနဲ့တန်တန်စားဘုရားရောရာဇဗုဒ္ဓဘာသာဆိုတာဘုရားဘာသာလို့တော့ပြောတာပဲဒါပေမဲ့ယောဂီမင်္ဂလာတွေသိကြုံတယ်ယောဂီမင်္ဂလာတွေယုံတယ်ဥပမာပေါ့နော်ဒီယောဒိယတို့မှာဆိုလို့ရှိရင်အဆောင်တွေလက်ဖွဲ့တွေသိအားကိုးတာလည်းမှာကြုံလို့ရှိရင်တောင်းတယ်ဆင်ဘုန်းကြီးအဆောင်ပေးပါအောင်တောင်းလေးရှိစားလယ်မင်းလေးမှာဆွဲထားဒီအဆောင်လေးကိုဆောင်ထားရင်စီးပွားတက်တယ်တို့ပါလို့လေယုံကြည်မှုတွေယုံကြည်မှုအဲ့ဉာဏ်သာဘုဒ္ဓဘာသာပဲတဏ္ဍာဘုဒ္ဓဘာသာကကံကိုယုံတယ်ဉာဏ်ကိုယုံတယ်ဝိရိယကိုအားကိုးတယ်တဏ္ဍာဝိရိယကိုအားကိုးတယ်တိတ်ကံကလည်းရှိနေမယ်ပစ္စုပန်စူးစမ်းအထောက်အကူကလည်းရှိနေမယ်စီမံမခန့်မှုဉာဏ်ကလည်းရှိနေမယ်ဆိုရင်တော့ကိုယ်လုံငန်းကိစ္စတွေအောင်မြင်မယ်ဆိုတာမကောက်နားလေဒီလက်ဖွဲ့ကြောင့်အောင်မြင်တာမဟုတ်ဘူးဘေးရေတရားကြောင့်မအောင်မြင်တာမဟုတ်ဘူးတော့သိတယ်ဒါကြောင့်ဉာဏ်သာဘုဒ္ဓဘာသာဆိုတာအမြင်တော့ခံလိုက်တယ်တိုင်မတကယ်ယုံကြည်တာကကံကိုမဟုတ်ဘူးဉာဏ်ကိုမဟုတ်ဘူးလေရကောအဆောင်တွေလက်ဖွဲ့တွေကိုအာကိုးသွားကြည့်ရဲအဲဒါကြောင့်နှိမ့်ချလိုက်ရင်ဘုရားဘာသာကောင်းလေးရောက်ဆိုတာကံနဲ့ကံရဲ့အကျိုးကိုယုံကြည်ရမယ်တဏှဂုံ၃ပါး၅ပါးတိကလုံးပါပဲဒီလိုဆိုရင်တက္ကသဆင်းရဲဘုရားဘာသာဖြစ်ပါဘူးဆိုတော့ဘုရားကမေကုဒုတိယပါပဲတတာစေတနာတူရင်လိုအပ်တဲ့နေရာလူတွေကိုလှူတာနဲ့ရှင်ဘုံဖရာလိုနာမည်ကြီးဖရာနာမည်ကြီးဘောကြီးတွေလူတာနဲ့ရတဲ့ကုသိုလ်ကအတူတူပဲလားစေစနာမတူရင်မတူနိုင်ဘူးလေနော်ဘယ်ရပါမဆိုစေစနာသိအရေးကြီးတယ်ဘုရားဘာသာမှာစေစနာအရေးကြီးတဲ့အချက်တစ်ချက်ပဲယဟန္တာချင်းချင်းတွေ့ရင်တော့စေစနာမတွေ့ရင်မတူဘူးလားသာဖြစ်တယ်မှမလို့ပြောတယ်လေအလုကာပုဂ္ဂိုလ်ထက်ယူတဲ့ပုဂ္ဂိုလ်ရဲ့စေစနာသိအရေးပါတယ်အကြောင်းရတာမရှိဘူးနော်မြတ်စွာဘုရားရှင်ကအလူရှင်တရားမှာထားမယ်ဘုရားကလူခံမဟုတ်ဘုရားကအလူရှင်ဘုသူ့ကိုလူမှလည်းတော့အရှင်သာရိပုတ္တရာကိုလူမှနော်ဘုရားရှင်ကအလူရှင်အရှင်သာရိပုတ္တရာကလူခံဒါကတည်းကနော်ဘယ်လိုလဲလဲအရှင်သာရိပုတ္တရာကမြတ်စွာဘုရားကိုလူမယ်ဒီနှစ်ခုဘုရားကအကျိုးချင်တယ်လို့ဘုရားကအကျိုးချင်တယ်ရှင်သာရိပုတ္တရာကလူတဲ့အလူနဲ့အရှင်မောအရှင်မြတ်စွာဘုရားရှင်လူတဲ့အလူဘုရားကအကျိုးချင်တယ်ဆိုမြတ်စွာဘုရားရှင်ကအရှင်သာရိပုတ္တရာကိုလူတဲ့အလူကပို့အကျိုးချင်တယ်
။ဒါဘာဖြစ်လို့လဲပေါ့နော်။ဆိုတော့ရှင်သာရိပုတ္တရာကလက်ဆွေရဘုရားတဲ့ပုံမြတ်လို့လားမဟုတ်ဘူး။လက်ဆွေဘုရားရှင်စေတနာကပူကြီးပါလို့။ဘုရားကဘလို့လှူရင်ဘလို့စိတ်ထားရင်အကျိုးကြည့်တယ်ဆိုတော့ကောင်းကောင်းနားလေစိတ်ထားတတ်တယ်လို့ပြောချင်တာ။အဲ့ဒါဘလို့ခံပြချင်းမပြချင်းတဲ့အလူရှင်ရဲ့စိတ်ထားတတ်ဖို့ကတည်ကြီးပါလေ။ဒါဆိုဘယ်တော့မှအကောင်းဆုံးပါလေဥပမာတစ်ခုပဲ။အဲ့တော့အရှင်သာရိပုတ္တရာဟာလက်ဆွေဘုရားလားမမြတ်ပြီမဲ့လက်ဆွေဘုရားကဘလို့စိတ်ထားရမလဲကောင်းသိ။အရှင်သာရိပုတ္တရာကယဟန္တာဖြစ်နေတယ်လက်ဆွေဘုရားလောက်မသိဘူး။လက်ဆွေဘုရားလောက်မတတ်ဘူး။စိတ်မထားတတ်ဘူးလက်ဆွေဘုရားလောက်။ဒါကြောင့်ဖျားရှင်ဆိုတဲ့အမြင့်ဆုံးအနုကံပုဂ္ဂိုလ်ကိုလူခွင့်ရနေပြီမဲ့စိတ်မထားတဲ့ရယ်။နော်အကျိုးမကြည့်ဘူး။အဲ့တော့ဆွေတော်ဘုံဖျားဆိုတာမျိုးမြတ်စွာဘုရားကိုအာယုပြုတာအနုကံဖျား။ဒါပေမဲ့အလူချင်းပုဂ္ဂိုလ်ကခုံရဖို့လူနေတယ်ကဲဘယ်လိုလုပ်ကြည့်ပါလဲ။နော်အာဖျားဆွေတော်ဘုံဖျားမှာငါငွေတွေရွှေပြားတော့ကတ်မယ်။ online ပေါ်မှာနားမယ်ကြိုးကြကြိုးနားမယ်။နော် post တင်မယ်။သူများကိုတာလူခေါ်စေချင်လို့ post တင်တာပေါ့ပဲနဲ့ကြွားကျင်တဲ့စိတ်ကပုစတယ်ပမာလေးကုတုစဉ်းစားတော့ကြွားကျင်တဲ့စိတ်ကကုတုမှမဟုတ်ပဲအကုတုတွေနော်အဲဒါကြောင့်ဦးဇင်းတို့ဘယ်ပုဂ္ဂိုလ်ကိုလူတာလဲဆိုတာတည်းဘယ်လိုစိတ်နဲ့လူတာလဲဆိုတာအရေးကြီးတဲ့အချက်ပဲဟုတ်ကဲ့နော်အဲဒါပဲအဲ့တော့ဖယားကိုသွားပြီးတော့ကြွားဝါလူတဲ့စိတ်နဲ့လူမဲလူနဲ့မရှိစင်းရင်းသားတွေကိုတကယ်ကိုတနာတဲ့စိတ်အစီပြေသွားပါစေဆိုတဲ့စိတ်နဲ့လူတာနဲ့ဘယ်ဟာကမျက်မြင်လားစဉ်းစားကြည့်လေဟုတ်ကဲ့နော်အာလုခံပုဂ္ဂိုလ်ကိုကြည့်ပြောနေတာမဟုတ်ဘူးသူဘယ်စေတနာနဲ့ဘယ်လိုလုပ်လဲဆိုတာကိုပြောနေတာပါဒါကြောင့်ဆိုတော့စေတနာလည်းကောင်းနေမယ်အလုခံလည်းကောင်းနေမယ်ဆိုတော့အဲ့ဒါတော့အကောင်းဆုံးပဲပေါ့ဟုတ်တယ်လားချွေးတုံဘုရားကိုသူတကယ်ကိုမုံမြတ်တဲ့စေတနာနဲ့သူလုပ်မယ်ဆိုတော့အလုံးမုံမြတ်ပါပါသူစေတနာလည်းကောင်းတယ်ချွေးတုံဘုရားကိုမြတ်စွာဘုရားကိုလည်းတကယ်ကြည်လို့လေးစားတဲ့စိတ်နဲ့ကပ်ပါဆိုလို့ဒါကိုပို့ထူပါအဲ့ဒါဥစဉ်တို့အလုခံပုဂ္ဂိုလ်ကိုလည်းကြည်ပါစေတနာကိုလည်းကြည်ပါအဲ့တော့စေတနာနဲ့အလွန်ကောင်းတယ်အလုခံနဲ့ကောင်းတယ်ဆိုရင်အဲ့ဒီလူဒီအလွန်ကောင်းတဲ့လူဖြစ်ပါတယ်အလုခံပုဂ္ဂိုလ်ကောင်းနေပေမဲ့စေတနာမကောင်းရင်တော့ညံ့ပါတယ်နော်စေတနာမကောင်းရင်တော့ညံ့ပါတယ်အဲ့တော့အလူရှင်ဘက်ကအလုခံပုဂ္ဂိုလ်ကမကောင်းပေမဲ့စေတနာကောင်းနေတော့အများကြီးကောင်းနိုင်ပါတယ်အဲ့တော့စေတနာကိုပဲဆိုအဓိကထားပြီးပြောအောင်ပါနော်